မိလိန္ဒမင်းနှင့်ရှင်နာဂသေနာတို့၏ဘုရားဝါဒရေးရာအခြေတင်ပြောဆိုချက်များအပိုင်းနှင့်သင်္ချေယပရဝုံဆိုတဲ့ကျောင်းတိုက်ကြီးမှာအာယုပါလမထေရကြီးသတင်းသုံးနေသလိုပါတလိပုတ်ကနေကြွလာတဲ့ရှင်နာဂသေနာနဲ့ရဟန်းတော်8000ဟာလည်းရောက်ရှိနေကြတယ်သာသနာရေးကိစ္စဆောင်ရွက်ဖို့ဆိုပြီးတော့ထိုဒေသကိုရောက်ရှိလာကြတယ်ရောက်ရှိလာတော့မိလိန္ဒမင်းကြီးကလည်းပညာအလွန်ထက်မြက်တယ်ပညာထက်မြက်သည့်အားလျော်စွာအမေးအမြန်ထူတယ်သူများရဲ့အမှားကိုထောက်ပြပြစ်တင်ပြောဆိုဝေဖန်တတ်တဲ့အကျင့်ရှိတဲ့အခါမှာသူ့ရဲ့တာတဲ့ပညာရှိကိုရှားနေတယ်သူရင်ထဲမှာတန်တရားဖြစ်เสียတွေတွေ့ဒီကနေ့ခေတ်မှာလဲဘုရားဘာသာနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတဲ့တရားနဲ့ပတ်သက်ပြီးတန်တရားဖြစ်ကြတယ်ဆိုတာတွေရှိတာပဲလေအဲ့ဒီတန်တရားဆိုတာတွေကိုကင်းစင်ဖို့အတွက်သူရဲ့တန်တရားတွေရှင်းသွားအောင်ရှင်းလင်းပြောကြားနိုင်မဲ့ပညာရှိယဟန်တစ်ပါးယဟန်တော်များကိုလိုလားတောင်းတနေတဲ့အချိန်ရှင်နာဂသေနာရောက်ရှိလာတော့မိလိန္ဒမင်းကြီးကသူဟာလူခဲကအကောင့်တော်ကောင်းသည့်အတွက်ကြောင့်ဒေဝမန္တိယစားတဲ့သူ့ရဲ့မူကြီးမှတ်ရာအချမ်းရံတွေကိုကျွတ်တင်ပြီးတော့ပြောထားတယ်ရှင်နာဂသေနာဆိုတာဘသူဆိုတာငါရွေးချယ်ပြမယ်ငါမမြင်ဘူးပေမဲ့ဘယ်ကိုယ်တော်ဖြစ်မယ်ဆိုတာကိုငါပြောနိုင်တယ်ငါ့ကိုမပြောချနဲ့ဆိုပြီးတော့သင်္ချေယပရဝုံကျောင်းတဲ့ကြီးတဲ့ကိုဝင်ရောက်သွားကြတယ်ဝင်ရောက်သွားတဲ့အခါမှာပါတလိပုတ်ကနေကြွလာတဲ့ရဟန်းတော်8000ထဲမှာရှင်နာဂသေနာသူ့ရဲ့အထက်အကြီး4000အငယ်က4000ဆိုဝါစင်လိုက်ထိုင်လိုက်တဲ့အခါမှာသူကကြားထဲမှာနေတယ်ပေါ့နော်ကြားထဲမှာရောက်လာအဲ့တော့8000လို့ဆိုတာအတိအကျ8000ကိုပြောတာမဟုတ်ဘူးအတိအကျ8000လို့ပြောတာမဟုတ်ဘူးအဲ့တော့အကယ်၍ရှင်နာဂသေနာကိုထဲ့မရေးတွက်ဘူးဆိုရင်သူ့ရဲ့အကြီးက4000အငယ်က4000ဆို4000တပါးဖြစ်နေတယ်နော်အဲ့ဒါလိုလဲတွေးပြီးနေကြဆိုလိုတာကအများထဲမှာသူ့ရဲ့အကြီးရှိတယ်အငယ်ရှိတယ်သူဟာအုပ်စုနှစ်ခုရဲ့အလယ်ကြားမှာထိုင်နေတာဆိုတော့အကြီးဆုံးဆိုလို့ရှိရင်လည်းသိလို့လွယ်တယ်ပေါ့ဘယ်ကိုယ်တော်ဟာခေါင်းဆောင်ဆိုပြောလို့ရသူကအကြီးဆုံးခေါင်းဆောင်မဟုတ်သည့်အတွက်ကြောင့်သူ့ရဲ့ရှေ့ကဝါကြီးတဲ့ကိုယ်တော်4000ရှိနေတဲ့နောက်မှာသူကရှောက်တယ်အဲ့ဒါလို့ဝါဆိုင်လိုက်ထိုင်ကြတဲ့အထဲမှာမိလိန္ဒမင်းကြီးကလှမ်းပြီးတော့ကြည့်လိုက်တယ်ဘယ်ကိုယ်တော်ဖြစ်နိုင်လဲဆိုတော့သူထိတ်ကနေစပြီးတော့ကြည့်လိုက်တော့သူ့ရဲ့အကဲခတ်တဲ့ဉာဏ်ပညာလည်းအလွန်ထက်မြက်တော့အဲ့ဒီ4000ရဲ့နောက်ကထိုင်တဲ့ကိုယ်တော်ဟာသူများနဲ့မတူဘူးရဲရဲနဲ့မျက်နှာရှိတယ်လူဆိုတာနော်ယာရုကြီးတဲ့ပုဂ္ဂိုလ်တို့ဘုရင်တို့လာရင်ခုခေတ်မှာကြည့်တယ်လေဒီလူတွေဟာပုံပန်းတန်တန်ကရင်ထဲမှာဖုတ်လိုက်ဆို excitement ဖြစ်တတ်တဲ့သဘောရှိတယ်လူရဲ့သဘာဝထူးဆန်းတာတို့မြင်ရင်လည်းပဲစိတ်ရဲ့လှုပ်ရှားမှုတွေနဲ့နေကြတာအဲ့တော့ကျန်တဲ့ကိုယ်တော်တွေကစိတ်လှုပ်ရှားမှုရှိကောင်းရှိနေလိမ့်မယ်မိလိန္ဒဘုရင်ကြီးဆိုတာဒါပဲဆိုပြီးတော့မြင်ပြီးစိတ်လှုပ်ရှားကောင်းလှုပ်ရှားလိမ့်မယ်အဲ့ဒီထဲမှာစိတ်မလှုပ်ရှားဘဲနဲ့ငြိမ်သက်နေရင်မခုန်တဲ့ကိုယ်တော်လို့ပြောရမှာထင်ပါတယ်နော်ရင်ခုန်တဲ့နည်းနည်းမြန်နေတဲ့ကြံတဲ့ကိုယ်တော်တွေကအဲ့တော့မိလိန္ဒမင်းကြီးနဲ့တွေ့တဲ့အခါမှာလုံးဝရင်မခုန်တဲ့ကိုယ်တော်ကတော့ရှင်နာဂသေနာပဲဖြစ်တယ်လို့သူတို့ဆိုမြင်လိုက်တာနဲ့သိတယ် excitement မဖြစ်ဘူးပင်ကိုပဂရိအနေထားစိတ်နေထားမျက်နှာပေါ်မှာပေါ်နေလူတိုင်းဟာ
စိတ်ရဲ့လှုပ်ရှားမှုတွေဟာမျက်နှာရိပ်ပေါ်မှာကြည့်တတ်လို့ရှိရင်မြင်ကြရမှာဖြစ်တယ်ပေါ့ဒီပုဂ္ဂိုလ်ရဲ့စိတ်အခြေအနေကိုမျက်နှာကြည့်ပြီးတော့အကဲခတ်လိုက်မယ်ဆိုရင်ကြေးမုံပြင်မှာမြင်ရတယ်လို့လူတွေရဲ့အသွင်သဏ္ဍာန်တွေဟာမျက်နှာပေါ်မှာလာပြလေရှိတယ်အစင်းရောင်ပေါ်မှာလာပြဒါကြောင့်မို့စာပေကျမ်းဂန်မှာဟရိယင်္ဂတဘာဝံရူပယတိပကာသေးတိရူပံလို့ဆိုတဲ့ဒီအစင်းရူပဆိုတဲ့စကားလုံးနဲ့ပတ်သက်လာတဲ့အခါမှာဖော်ပြတဲ့အဓိပ္ပာယ်လေးကအလွန်မှတ်သားစရာကောင်းတယ်စိတ်နှလုံးထဲမှာရှိတဲ့အရာတွေဟာမျက်နှာပေါ်မှာပုံရိပ်ပေါ်နေတယ်ဆိုတာပုံရိပ်ပေါ်လာတတ်ကြတယ်ပေါ့လူတွေကြည့်လိုက်လို့ရှိရင်စိတ်နှလုံးအေးချမ်းတဲ့ပုဂ္ဂိုလ်ရဲ့ပုံရိပ်ဟာလည်းမျက်နှာမှာစိတ်နှလုံးရှုပ်ထွေးပွေလင်းနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာရက်ကလည်းနော်မျက်ခုံးတွေတွန့်မျက်မှောင်တွေကျုပ်ပြီးပေါ်နေတတ်တယ်စိတ်အလိုမကျတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကျတော့တင်းမာနေတဲ့အနေအထားမျိုးတွေပေါ်နေတယ်အဲ့တော့လူတွေရဲ့စိတ်အခြေအနေတွေဟာမျက်နှာမှာလာပြီးတော့ထင်ဟပ်ပေါ်လွင်နေတာကိုမိလိန်ဒမင်းကြီးကအကဲခတ်တတ်တယ်လို့ဒီလိုဆိုရမှာပဲဖြစ်တယ်စိတ်ကိုသိတာတော့မဟုတ်ဘူးစိတ်ရဲ့လှုပ်ရှားမှုတွေပေါ်လာတဲ့နေရာကိုကြည့်လိုက်လို့ရှိရင်လူကဲခတ်ပညာအတော်အသင့်တော့ရမှာပဲဘယ်လိုပဲဖုံးကွယ်ထားလူတွေဟာဝမ်းနေနေသလားကြည်နူးနေသလားပျော်ရွှင်နေသလားဆိုတာမျက်နှာထဲမှာမျက်လုံးထဲမှာအထူးသဖြင့်ဖော်ပြနေတာဖြစ်တယ်နော်မချီလို့သွားဖြဲတာကိုရဲသလားလို့မေးကြလေတယ်ဆိုတာမျိုးလို့တချို့ကပါဇက်ကလေးဖြဲပြနေတာကိုဘေးကလူကရည်တယ်လို့ထင်စကယ်တန်ကြည့်လိုက်ပေါ့အယိုးစုကြည့်ရင်ရည်ပြနေတယ်ပဲအောင်မေးမှာအဲ့ဒါလို့မချီလို့သွားပေါ်နေတာကိုရဲသလားလို့မေးကြလေတယ်ဆိုတာမျိုးလိုပဲလူရဲ့ပုံပန်းတဏ္ဍာမျက်လုံးကအဓိကထားပြီးတော့ကြည့်လိုက်ရင်ပုံပန်းတဏ္ဍာပေါ်လာစိတ်ရဲ့လှုပ်ရှားမှုတွေကိုပြနေတယ်မျက်နှာတစ်ပြင်လုံးကမပြနိုင်လို့ရှိရင်မျက်လုံးကိုကြည့်ရင်သိတာလေလို့ဒီလိုဆိုလို့ရအဲ့တော့မိလိန်ဒမင်းကြီးကအကဲခတ်ကောင်းလိုက်ပုံကတော့4000ကိုကျော်ပြီး8000ထဲကနေရွေးလိုက်တာဟောဟုတ်ကိုတော့မဟုတ်လားအလဲနာဂသေနဆိုတာသူပဲဖြစ်အောင်နာဂသေနဆိုတာဖြတ်လက်နော်အသိဉာဏ်ရှိတဲ့ပုံပန်းတရဏတွေရှိတယ်ကြောက်ရွံ့ခြင်းကင်းတဲ့ကေတရာစာချင်းနေမင်းကဲ့သို့ရဲတင်းတဲ့မျက်နှာအသွင်ပြင်ရှိတယ်ဒီကိုယ်တော်ပဲဖြစ်ရမယ်ဟုတ်လားဆိုအမတ်ကြီးတွေကဟုတ်ပါတယ်ကြည့်ငါရဲ့ခံမှန်းတဲ့ပညာဘလောက်တော်လဲလို့မိလိန်နာကပြောလိုက်သေးတာသို့တော်လဲနာဂသေနလို့ဆိုတာမြင်လိုက်တာလေသူကကြောထဲမှာချမ်းသွားတယ်ကြောစိမ့်သွားတယ်အဲ့ဒီကြောစိမ့်သွားတာငါမှထူးဆန်းတယ်ပေါ့ဒီကိုယ်တော့အတန်ကြားလိုက်တော့ကလည်းကြောချမ်းသွားတယ်အခုလည်းသူ့ကိုမြင်လိုက်ရတဲ့အခါမှာကြောချမ်းသွားတယ်လို့ပြောပြီးရှင်နာဂသေနတို့ထိုင်တဲ့စီအနီးကပ်ဘုရင်မင်းကြီးနဲ့အဖွဲ့ဟာဝင်ရောက်ပြီးတော့သွားကြတယ်အဲ့ဒါလို့ဝင်ရောက်သွားပြီးတော့လောကထုံတန်းစင်လာရနှုတ်ဆက်စကားပြောတယ်သို့တော့ရှင်နာဂသေနနဲ့ယဟန္တာတွေကိုယဟန်တော်တွေကိုမိလိန်နာဘုရင်ကြီးက respect ပေးတာမရှိဘူးနော်ဒီရှိခိုးတယ်ဝါချတယ်အယုသိပေးတယ်ဘောင်းတောင်းလုပ်တယ်မရှိဘူးဘောင်းတောင်းမလုပ်ဘူးသူ့ရဲ့ခါတိုင်းလို့ဒီအနေအထိုင်ပဲသွားပြီးတော့ရင်ကျေးဖွယ်ရာဆိုမေးမှာပေါ့ကိုရောတို့နေကောင်းကြရလားခရီးလမ်းမပင်ပန်းနဲ့ဒီကိုရောက်လာကြရလားဆိုတဲ့မေးခွန်းတွေကိုမေးတဲ့အခါမှာရှင်နာဂသေနတို့ယဟန်တော်တွေကလည်းပဲထို့တူပဲအပြန်အလှန်နှုတ်ဆက်စကားပြောကြတယ်နော်မိတ်ဆက်လို့ရှိရင်ပြောကြတယ်မဟုတ်လားလူတွေအားတုံးနဲ့တူမိတ်ဆက်ပြီးရင် how do you လောက်ကြတယ်လေအဲ့ဒါလိုပဲ how are you တို့ဘာလို့လောက်ကြမှာပေါ့အချင်းချင်းနှုတ်ဆက်စကားတွေပြောကြအဲ့ဒါလိုပြောပြီးတဲ့အခါမှာ
ရှင်နာဂသေနရဲ့ပြောဆိုပုံအတန်လေးအတန်ဓာတ်ကိုကြားလဲရတာနဲ့မိလိန်နာမင်းကြီးရဲ့စိတ်ထဲမှာအားရသွားတယ်သူ့ရဲ့တုံးပေါ့တန်လေးတန်ဓာတ်ဟာဘယင်မို့ကြောက်ရွံ့တဲ့အနေအထားမျိုးတစ်ခုမှမရှိဘူးသူ့ရဲ့ပုံမှန်အတန်နဲ့ပြန်လာနှုတ်ဆက်တာကိုကြည့်လိုက်တာနဲ့ပဲဒီပုဂ္ဂိုလ်ရဲ့ရဲရင်တတ္တိရှိမှုအသိမှပြုလိုက်တယ်ပေါ့နော်။များသောအားဖြင့်လူတွေဟာစိတ်လှုပ်ရှားနေလို့ရှိရင်အတန်ကပြောင်းသွားတတ်တယ်ပေါ့။တုံတဲ့အတန်လည်းရှိတတ်တယ်ကြောက်တတ်တဲ့လူဆိုရင်တုံတုံဆက်ဆက်ဖြစ်နေတယ်။တော့ပုံစိတ်လှုပ်ရှားရင်လည်းလူတွေဟာအကယ်ဒမီပေးပွဲတွေကြီးပါလားနော်။စိတ်လှုပ်ရှားတဲ့လူတွေကစကားပြောလို့မထွက်ဘူး။အဲ့ဒါမျိုးလို့ပေါ့စိတ်လှုပ်ရှားတယ်ဆိုလို့ရှိရင်လူရဲ့ရုပ်ပုံတဏ္ဍာန်စပြီးတော့လှုပ်ရှားမှုတွေဖြစ်ပေါ်လာစေစိတ်ကလည်းရုပ်ကိုထုတ်လုပ်တဲ့သဘောပဲစိတ်ကတည်ငြိမ်နေပြီဆိုရင်သူပြောတဲ့စကားသံကလည်းတည်ငြိမ်နေဆိုတာသိတာတယ်အဲ့ဒါလို့နှုတ်ဆက်စကားပြောပြီးတဲ့အခါမှာမိလိန်နာမင်းကြီးကစပြီးတော့မေကုံမေးတာတော့ရိုးရိုးလေးမေးတာပါရိုးရိုးလေးမေးလိုက်တာသူကအထအမတန်ကောက်တတ်တယ်စန့်ကျင်မဲ့စကားပြောတဲ့နေရာမှာတော့ဘိုးပဲသူဟာနော်အဲ့တော့သူကစပြီးတော့မေးတယ်ကထံဗတ္တံတော်ညာယတိရှင်နာဂသေနာကိုဥတီပြီးတော့ကိုရောကိုဘယ်လိုသိရမလဲကိုရောကိုဘယ်လိုသိရမလဲကိဏ္ဏမောတိဗန္တိအရှင်ဘုရားနာမည်ဘယ်လိုခေါ်သလဲရိုးရိုးနှုတ်ဆက်စကားပြောပြီးတဲ့အခါမှာကိုရောကိုဘယ်လိုသိရမလဲကိုရောနာမည်ဘယ်လိုခေါ်သလဲဒီမေးခွန်းကစမေးတယ်ခဏခေတ်မှာတော့လူတယောက်ကိုနာမည်မေးခြင်းနဲ့ဆိုလို့ရှိရင်ယဉ်ကျေးမှုအနေနဲ့ကိုယ့်နာမည်ကိုအရင်ပြောပြီးမှမေးလိရှိကြတာပေါ့နော် What is your name လို့အရင်မပြောဘူးကိုယ့်ကို introduce လုပ်ပြီးတော့မှနော်သူ့နာမည်ဘယ်သူပါလို့ပြောပြီးတော့ခင်ဗျားနာမည်လေးသိပြရစီလားနာမည်ဘယ်လိုခေါ်ပါလဲလို့ဒါတော့ရှင်ကျေးမှုအရာအခုမိလိန်နာမင်းကြီးကမေးလိုက်တယ်ကထံဗတ္တံတော်ညာယတိအရှင်ဘုရားကိုဘယ်လိုသိရကိဏ္ဏမောတိဗန္တိအရှင်ဘုရားနာမည်ဘယ်လိုခေါ်ပါသလဲမေးလိုက်တော့ရှင်နာဂသေနဖြေတယ်နာဂသေနောတိခောအဟံမာရာဇညာယာမိသူကိုနာဂသေလလို့သိကြပါတယ်တဲ့နာဂသေနလို့သိကြပါတယ်နာဂသေနောတိခောမံသဗ္ဗမစာရိသမုဒ္ဒစရဏိတရင်သုံးမော်ရီအတုနေတန်ဃာတွေကသူ့ကိုနာဂသေနလို့ပဲခေါ်ကြပါတယ်တဲ့ပြောဆိုနှုတ်ဆက်ကြပါတယ်တဲ့ဆိုပြီးတော့ရှင်နာဂသေနရိုးရိုးမပြောလိုက်ဘူးဒါလောက်လေးတင်ဖြေလိုက်ရင်ပြဿနာတက်ချင်မှတက်မှာသူကလည်းဘယင်ကြီးကိုနည်းနည်းကွန့်လိုက်တာဘာပြောလိုက်တော့ဆိုအပိသမတာပိတရောနာမံကရွန်တိနာဂသေနောတိဝါသူရသေနောတိဝါဝီရသေနောတိဝါဘိမတိဟသေနောတိဝါဒါပေမဲ့လို့တဲ့မိဘနှစ်ပါးပေးတဲ့နာမည်ကတဲ့သူ့ကိုနာဂသေနလို့လည်းပေးထားတယ်သူရသေနလို့လည်းပေးတယ်ဝီရသေနလို့လည်းပေးတယ်တိဟသေနလို့လည်းပေးတယ်သူ့မိဘကသူ့နာမည်တွေအများကြီးပေးထားနာဂသေနဆိုတာနာဂဆိုတဲ့စကားလုံးကဆင်ကိုလည်းခေါ်တယ်နဂါးကိုလည်းခေါ်တယ်အဲ့တော့ဆင်တို့နဂါးတို့ဆိုတာစွမ်းတတ္တိရှိတဲ့အရာတွေသေနဆိုတာစစ်တတ်ရှိတယ်ပေါ့နော်အဲ့ဒီအဓိပ္ပာယ်နဲ့သူရသေနဆိုရင်ရဲရင်သောစစ်တတ်ရှိသူဝီရသေနဆိုတာလေကြိုးစားအထုတ်တဲ့လုံလဝီရိယကောင်းတဲ့စစ်တတ်ရှိသူတိဟသေနဆိုတာချင်းတဲ့ကဲ့သို့ရဲရင်သောစစ်တတ်ရှိသူဆိုအဲ့ဒီသေနဆိုတဲ့စကားလုံးနဲ့သူကသူ့ရဲ့အမည်နာမတွေကို
မိဘတွေကမဲ့ခေါ်ထားပါတယ်အပိစံခောမဟာရာဇသင်္ခါသမင်ညာပညတ္တိဝရမတ္တံနာမမတ္တံဝဟရောနာမမတ္တံယတိဌာနာဂတေဒါပေမဲ့လို့မင်းကြီးတဲ့နာဂသေနာဆိုတာခေါ်စရာအမည်ပညာတစ်ခုမျှသာဖြစ်ပါတယ်နာဂသေနာဆိုတာခေါ်ဖို့ထားတဲ့အမည်ပညာမျှသာနော်နာဟိထပုဂ္ဂလောဥပလပ္ပတိဒီစကားလေးကိုသူထည့်လိုက်တယ်ဒါပေမဲ့ပုဂ္ဂိုလ်တယောက်အနေနဲ့မရနိုင်ပါဘူးနာဂသေနာဆိုတာခေါ်ဖို့အတွက်တတ်ထားတာပါတဲ့နာဂသေနာဆိုတဲ့ပုဂ္ဂိုလ်အနေနဲ့ကတော့မရှိပါဘူးလို့ပြောလိုက်တယ်ဒါအပ္ပတန်လေးနဲ့တဲ့အဘိဓမ္မာစကားလုံးတစ်ခုပရမတ္ထရှုထောင့်ကနေပြောလိုက်တဲ့စကားဘုရင်ကြီးကိုစိန်ခေါ်လိုက်တယ်လို့ဖြစ်သွားဒီစကားတမင်လည်းပဲနာဂသေနာမိလိန်နာမင်းကြီးရဲ့မေးခြင်းစိတ်အပြစ်တင်ခြင်းတဲ့စိတ်တွေကိုနှိုးဆွပေးတဲ့သဘောလို့လည်းယူဆလို့ရတယ်ပေါ့နော်သူထည့်လိုက်တဲ့စကားလုံးလေးတစ်ခုอ่ะအေနာဂသုဏဆိုတာနာမည်လေးပါခေါ်စရာအတွက်ထားတာပါတကယ်တော့ပုဂ္ဂိုလ်ဆိုတာပရမတ္ထအားဖြင့်မရနိုင်ပါဘူးပုဂ္ဂိုလ်အားဖြင့်ပုဂ္ဂိုလ်အနေနဲ့ပရမတ္ထမှာမရှိပါဘူးအဲ့ဒီစကားပြောလိုက်တဲ့အခါကျတော့ဘုရင်ကြီးကသူ့နောက်ကလိုက်လာတဲ့လူတွေလက်ပင်လေးဆန့်ခါလေးဆန့်ပြီးတော့ပြောလိုက်ပြီးသူကအိုက်ချသူနန္တုမေဘွန်တော်ပင်စသတာယောနကတိုင်းကလာတဲ့အမတ်တွေယောနကအမတ်တွေခုခေတ်ဆိုရင်တူရကီအမတ်တွေပေါ့နော်တူရကီတိုင်းသားအမတ်တွေ900ပါတယ်အဲ့မှာရှင်နာဂသေနာနဲ့အတူတကွပါတဲ့ယဟန်က8000ကြားကြတယ်နော်အားလုံးယောနကအမတ်တွေနော်ယဟန်တော်8000လဲအားလုံးကြားတယ်နော်ဒေချာနာထောင်ကြအယံနာဂသေနောဧဝမဟာဟောဒီနာဂသေနာဆိုတဲ့ကိုတော်ကနာဟိထပုဂ္ဂလောဥပလပ္ပတိဒီနေရာမှာနာဂသေနာဆိုတဲ့နေရာမှာပုဂ္ဂိုလ်အနေနဲ့ရှာဖွေလို့ရမှာမဟုတ်ဘူးပုဂ္ဂိုလ်အနေနဲ့မရှိပါဘူးလို့သူပြောနေတယ်ကံလန်နုခောတရဘိနန္တိတောအဲ့ဒါကိုလက်ခံနိုင်ပါမလားသူပုဂ္ဂိုလ်မရှိဘူးလို့သူကပြောနေတယ်တဲ့သူစကားကိုကျင့်낯စွာလက်ခံနိုင်ကြရဲ့လားဘုရင်သားကိုတောင်းဆိုလိုက်တာဘုရင်ကြီးကလက်ခံနိုင်ကြပါမလားတဲ့ဆိုပြီးတော့ရှင်နာဂသေနာကိုသူကမိခွန်းနေထုတ်တော့တာသစေဘဏိနာဂသေနာပုဂ္ဂလောနုပလဝတိအရှင်နေနာဂသေနာပုဂ္ဂိုလ်ဆိုတာရှာလို့မရဘူးမသိနိုင်ဘူး personality person ဆိုတာမရှိဘူးမသိဘူးလို့မရနိုင်ဘူးလို့ရှင်ဘုရားပြောတယ်အဲ့ဒီလို့ဆိုရင်နဲ့ကောစရဟိတုံမကံစီဝရပိဏပတ္တသေနသနာခိလနာပစ္စယဝိသေသန္တိအဲ့ဒါဆိုပစ္စည်း၄ပါးကိုဘယ်သူကလှူတာလဲပုဂ္ဂိုလ်မရှိဘူးလူမရှိဘူးတရားဝါဆိုတာမရှိဘူးဆိုရင်ကိုတော့ကိုပစ္စည်း၄ပါးလှူတာဘယ်သူလှူတာတော့ဘယ်သူကလှူတာတော့ကောတံပရိပုံစတိအဲ့ဒီပစ္စည်း၄ပါးကိုသုံးဆွဲတာရောဘယ်သူသုံးဆွဲတော့တဲ့သီလဆောင်တယ်ဆိုတာရောဘယ်သူသီလဆောင်တာတော့ကောဘာဝနာအနုယုစတိဘာဝနာတရားအထုတ်တာရောဘယ်သူလဲလောကကြီးမှာပြောကြတယ်လေဩဒီသင်္ကန်းကိုဘယ်တကားကလှူတယ်ဘယ်တကားကမှလှူတယ်နော်အဲ့ဒီတကားလှူတဲ့သင်္ကန်းကိုဘုန်းကြီးကဝတ်တယ်သုံးဆောင်တယ်ဒါဖြင့်ပုဂ္ဂိုလ်မရှိဘူးဆိုရင်ဘယ်သူကလှူလို့ဘယ်သူကသုံးမှာတော့မိလိန်နာမင်းကသူ့ရဲ့ပြစ်တင်လို့တဲ့မေခွန်းနေနဲ့သူကမေးလာနော်အဲ့ဒါနေမကဘူးမဖို့နိဗ္ဗာန်ကိုရတယ်လို့ဆိုဘယ်သူရမှာတော့တဲ့လူတွေဟာမဲ့ရတယ်လို့ပြောကြတယ်ဖို့ရတယ်လို့လည်းပြောကြတယ်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်လို့လည်းအစင်မြင့်နေမှာပြောကြတယ်ဒါဖြင့်ဘယ်သူလဲနိဗ္ဗာန်ကိုမျက်မှောက်ပြုတာဘယ်သူဖြစ်မလဲဒါတွေမကဘူးလူသားမှုကျူးလွန်နေ
Tarawari who Tate say, Kopana Hanadi, Padu Tata, Tatelu Belulok. Ogo Mishivus Padu Tata. Now, Ko Adena Adiadi. To be also Kodare, Kokalia, Padu Kora. Kodu Mishivus and Padu Kora Lupion. Ko Kamedu Mesa Sara, Saradi. Kamagesa Mama in Putiness of Padu Putin. Ko Muta Paneti. Mayan knows a guy with Pure Sura Padu Yomar. Ogo Mishivus, Paduri Piomar. Ko Mesa, Piwati. A yet out have Padu. Pogo Mishivus, a yet out de Lupiojare, Padu doubt Haro. Padu at Daubar. What he may go in it to a dead happy. No? Ko Pinsan Nandaria Kaman. The Karodi. Amidada, Apedade, Jahana Utade, Tangari, Tingue on Lote, Yasovia, Taya Yabi, Tuisinti on Lotes, Zuloma. Pogo Messi was a deep Yamuri with Dujuloma. Edilu de Magavu, Edilu, Pogo Messi was so ye. Tadaman, Nati, Kudalan, Nati Agudala, Kudo Sorale Messi, Agudo Sorale Messi. Nati Kudala Dugata Dugatana, Kudala Kudalana, Dugata Dugatana, Kamana, Plan Wipako Kudo Auduroya Jo Soramashivu, Nati Kudala Kudalana, Kamana, Katawa, Karidawa, Kudo Audu Lokde Sorelu Lemeshiu, Lokaine Sorelu Lemeshiro. Nati Kudala Kudalana, Kamana, Plan Wipako, Kudo Auduroya Jo Soramashivu. The Sivandi Yotomi Maridi Nati Tata Pipanadi Pador. Eriluso in Shimyago Diayoga Labda Panadi Badagam type. Chi now need to know. Chi told Pogo Mishivuse, Nagati Naza Pogo Mishivuse, Shimyago Diayoga Labda. Eri Pogo Male Panadi Badagam from Shifu. Doma Gambi Bandi, Nati Asario, Darimagavu, Kuroma, Seasola Machine, Ubize Seasola Machine, Kuro Yahan Sorala Machine, Ogu Machine, Pelolo Biro, Kuro Yahano Koyamale Biro Kuro Biolide, Trendo Moriga, Mini Ngau, Nagate Nalu, Kojare, Shempia Piore. No. Erilu Koreniama. Badule Nagatina. Badu Komale. So be up. Being here. Piovian. Kuro Gomo about the swing at Nagatina lad. Megoni told. Neva on Guro Nagatina look Horace. Kuro Gomo about the swing at Nagatina lasa. Mahopa wood. Mahopa wood. Shinagatina shit. Ero Muini Hayo Nagatina las. Mahopa. Chidele Deria Nagatina. Kanagoya say paini go mira. Gonga Nagatina. Ledi Chiria Nagatina. One Paika Nagatina. Beha Nagatina. Thousand Nakota, Lukanagoma Shire, Organine, a go me. Mira who are Mahopa who you have said. Shenagati. So be Nahi Marasa Mataki Matakon Nagati no. Kamoma Shide. Oh no, Sole Nagatina, Hoba. Suro Daria Nagatina, Hobuso, Kanangavane to a Mavian. Tiduso in Yokanaga Nagatina las. Hoba wood. Wida Naga Nagatina la. Hoba Tinyaga Nagatina la. Mahobu, Tinkararia, Nagatinala, Mahobabu, Winyan Sura Sika, Winyanekana, Nagatinala, Mahoba. Era so you will not dinner Tinkara, Winyan, Tingau Pontare, Kana Suga, Nagatinala, Era Mahobu. Davie Nagatina Sura, Kanangaba Mapare, a Chahala, a Chahala, Mahobabu. She later, go no.
ဆိုပြီးတော့အရှင်ဘုရားကိုတပည့်တော်မေးလိုက်တာတဲ့ဘယ်ဟာနာဂသေနာတော့ဆိုအရှင်ဘုရားတကိုယ်လုံးရစရာမရှိအောင်အကုန်မေးတယ်နော်သာမင်မွေးညင်းကနေစပြီးတော့မေးလိုက်တာမေးလိုက်တိုင်းဟာဘယ်ဟာမှနာဂသေနာဆိုတာသူရှာလို့မတွေ့ပါဘူးတဲ့နာဂသေနာဆိုတာမဟုတ်ဘူးကြီးပဲအဖြေရနေတယ်နော်အဲ့တော့နာဂသေနတတ္တောနုခောဗန္တိနာဂသေနောဒါဖြင့်နာဂသေနဆိုတဲ့စကားလုံးလေးကနာဂသေနလားလို့ဆိုမဟုတ်ပါဘူးတဲ့ဒီလိုဆိုရင်ကောပနိဋ္ဌနာဂသေနောဒီလိုဆိုရင်ရှင်ဘုရားနဲ့ပတ်သက်ပြီးနာဂသေနဆိုတာဘာတူလဲအလိကံတွန်ဗန္တိဘာတတိမုတဝါဒနတ္ထိနာဂသေနအရှင်ဘုရားခုနကပြောတယ်ငါ့ကိုနာဂသေနလို့ခေါ်တယ်လို့ပြောတာဟာအရှင်ဘုရားလိန်ပြောတာပဲအခုမေးကြည့်လိုက်တော့နာဂသေနရှာလို့မတွေ့တော့ဘူးတကယ်လို့စစ်မေးလိုက်တဲ့အခါနာဂသေနဆိုတာမရှိဘူးဖြစ်နေတယ်အရှင်ဘုရားအဲ့ဒါဆိုလိန်တာပဲဆွဲချက်တင်တာနော်နာဂသေနဆိုအရှင်ဘုရားလိန်ပြောတာပဲလို့သူ့စကားနဲ့ပြန်ခိုင်းတော့အဲ့ဒီတော့ရှင်နာဂသေနမိလိန်နာမင်းကြီးကိုပြန်မေးတယ်ရှင်မင်းကြီးတဲ့ရှင်မင်းကြီးဟာဘယင်ဆိုတော့ချမ်းချမ်းသာသာနေလာတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့ဘယင်ဆိုတာမျိုးဟာစိန်ကြကြနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုဘယင်ဆိုတော့အခုလိုရာသီဥတုတွေပူပြီးတော့ကြမ်းတမ်းတဲ့မြေပေါ်မှာခြေလမ်းလျှောက်ဖို့ဆိုမှဖြစ်နိုင်ဒါကြောင့်ရှင်မင်းကြီးဒီလာတဲ့အခါမှာလမ်းလျှောက်လာတာလားသို့မဟုတ်ရင်စည်းပြီးတော့လာတာလားဒီမေကုန်းမေးလိုက်တော့မိလိန်နာမင်းကြီးအာတပည့်တော်လမ်းလျှောက်လာတာမဟုတ်ဘူးတဲ့ယထာနဲ့လာတာတဲ့နော်လမ်းလျှောက်ပြီးတော့မလာဘူးတဲ့ယထာနဲ့လာတာအဲ့တော့အရှင်မင်းကြီးယထာနဲ့လာတယ်ဆိုလို့ရှိရင်ဘယ်ဟာယထာလဲဆိုတာပြောပြစမ်းပါဘယ်ဟာကိုယထာလို့ခေါ်တယ်လဲတဲ့ဂိဏုခောမဟာရသဤတာရထောမြင်းလဲကြီးကိုလှမ်းကြည့်လိုက်မြင်းကားတဲ့တဘိုးနဲ့မြင်းကားတဲ့နေရာနဲ့တွဲထားတဲ့မြင်းရဲ့ဟိုဘက်ဒီဘက်မှာနော်မြင်းနဲ့ဆက်သွယ်ထားတဲ့ဒီယထာတန်လို့ခေါ်တယ်အဲ့ဒီအသားချောင်းကြီးနှစ်ချောင်းမြင်းကအဲ့ဒီအလဲကောင်မှာဝင်ပြီးတော့သူ့ကိုခြေပြီးတော့သွားတာပေါ့နော်အဲ့ဒီယထာတန်ကြီးထုတ်ချောင်းကြီးနှစ်ချောင်းဟာယထာလားတဲ့ယထာကိုရှာစမ်းပြောပြစမ်းပါတဲ့အဲ့ဒီဣတာဆိုတဲ့ထုတ်ချောင်းကြီးနှစ်ချောင်းသာတန်ကြီးနှစ်ခုကယထာလားလို့ဆိုမဟုတ်ဘူးတဲ့အဲ့ဒါဆိုရင်ဝင်ရိုးကယထာလားဆိုဝင်ရိုးလည်းယထာမဟုတ်ဘူးဘိန်းတွေကယထာလားဆိုဘိန်းကလည်းယထာမဟုတ်ဘူးဒါဖြင့်ယထာအိမ်ကြီးကယထာလားလို့ဆိုမဟုတ်ဘူးဒါဖြင့်ယထာမှာတတ်ဆင်ထားတဲ့ဒီတခြားအင်္ဂါရက်တွေကယထာလားလို့မဟုတ်ဘူးထံပိုးကယထာလားမြင်းနဲ့တွဲထားတဲ့ယထာလားကျိုးကယထာလားမြင်းလဲမောင်းတဲ့မြင်းဒီနှင့်တန်းတပြားကြာဘုတ်ကယထာလားလို့ဆိုမဟုတ်ဘူးတဲ့ဒါဆိုလို့ရှိရင်အဲ့ဒါတွေအကုန်ပေါင်းထားတာကယထာလားလို့ဆိုအဲ့ဒါလည်းမဟုတ်ဘူးနော်မဟုတ်ဘူးတွေနဲ့ပဲအကုန်ဖြေရတာတခုမှသူကအဖြေထွက်မလာဘူးပေါ့နော်အဲ့တော့အဖြေထွက်မလာတော့ပြောတယ်အဲ့ဒါလို့ဆိုလို့ရှိရင်ဓာရီဖယ်ထားပြီးယထာဆိုတာတခြားလားလို့ဆိုတခြားလည်းမဟုတ်ဘူးတဲ့ရှင်မင်းကြီးနော်တဲ့ဘုန်းကြီးကမေးတယ်တဲ့ယထာအကြောင်းကိုတစ်ခုချင်းမေးတာယထာလည်းမတွေ့ရပါလားအဲ့ဒါဆိုရင်ယထာဆိုတဲ့စကားလုံးကယထာလားလို့ဆိုအဲ့ဒါလည်းမဟုတ်ဘူးအေးအဲ့ဒါဆိုလို့ရှိရင်ရှင်မင်းကြီးကပြောတယ်ရှင်မင်းကြီးကယထာနဲ့လာတယ်လို့ပြောတယ်တက်လိန်ပြောတာပဲခုနတုန်းကယထာစီလာခဲ့တယ်လို့ပြောတာရှင်မင်းကြီးလိန်ပြောတာပဲတင်မင်းကြီးကိုအလုံးကသိနေတာသဗ္ဗုရိတ်တစ်ချောင်းလုံးမှာအတော်ဆုံးဘုရင်ကြီးလို့သိတာအခုမှလူလိန်ကြီးမှန်းသိရတယ်ပေါ့
အခုမှသင်္ဘေကြီးကလူလိန်ကြီးဖြစ်နေပါလားနဲ့ဆိုပြီးတော့ရှင်နာဂသေနာကလည်းခေါင်းလေးမော့ပြီးတော့အားလုံးကြားကြတယ်နော်ကြားကြတယ်နော်သူနန္တုမေဘွန်တော်ပင်စသတာယောနကသားတွေအားလုံးကြားတယ်နော်ယဟန်8000လဲအားလုံးကြားကြတယ်နော်အခုပဲမိလိန်နာမင်းကြီးကပြောတယ်သူဒီကိုယထာနဲ့လာပါတယ်လို့ပြောတယ်အကယ်၍ယထာနဲ့လာတာဆိုရင်ယထာကိုပြောပြပါလို့မေးတဲ့အခါမှာယထာကို तू မပြောနိုင်ဘူးဘယ်ဟာယထာတုံးဆိုတော့ तू မပြောနိုင်ဘူးအဲ့တော့သူ့စကားဟာလက်ခံနိုင်တော့တဲ့စကားဟုတ်ပါမလားဆိုတော့ခါရဲယောနကအမတ်တွေကသဘောကျလို့ခုခေတ်ဆိုလက်ခုပ်တီးကြမှာပေါ့နော်ဒါပေမဲ့အဲ့ဒီမှာလက်ခုပ်တီးတယ်လို့မပါဘူးတာရုခေါ်ကြတယ်လို့တာရုတန်ဟာဟိမ့်တက်သွားဒီဘယင်ကြီးအကြက်ရိုက်သွားပြီပေါ့ဘယင်ကြီးကိုပြန်ဆွဲချက်တင်လိုက်တယ်ယထာနဲ့လာတယ်ပြောတယ်ဆိုတာတက်တက်လိန်တာပဲအခုဘယ်ဘရုံယထာလို့မေးတော့လဲယထာရှာမတွေ့ဘူးပေါ့အဲ့တက်တက်လိန်ပြောတာလို့အားလုံးကြားကြတယ်နော်သူစကားကိုလက်ခံနိုင်ပါမလားလို့ဆိုအဲ့ဒီသူ့နောက်ကပါလာတဲ့ယောနကအမတ်တွေဟာကောင်းကြီးပေးကြဝိုင်းပြီးတော့ကောင်းကြီးပေးကြကောင်းကြီးပေးပြီးတော့ဘုရင်ကြီးကိုငကိုယ်တော့စွာနှုံးတို့သူတို့ကအမြင်ကတ်တော့ခုချိန်မှာအခွင့်အရေးရတဲ့အခါကျတော့ဣရာဏီသက်ကွန်တော်ဘာတတုရှင်မင်းကြီးပြောအောင်လေဒီရှင်နာဂသေနာလည်းပြောမယ်ဆိုပြောအောင်လေဆိုပြီးတော့ဘုရင်ကြီးကိုဝိုင်းပြီးတော့တောင်းဆိုကြတယ်တောင်းဆိုတဲ့အခါကျမှလေပြေလေးထိုးပြီးတော့မိလိန်နာမင်းကဘာပြောတော့နာဟံဗန္တိနာဂသေနာမုသဗနာမိရှင်နာဂသေနာအကျွန်ုပ်ဟာလိန်ပြောတာမဟုတ်ပါဘူးတဲ့ယထာဆိုတာယထာတန်ရဲ့ဝင်းရိုးရဲ့ဘီးရဲ့ယထာအိမ်ရဲ့အဲ့ဒီထဲမှာပါတဲ့အရာတွေအားလုံးကိုပေါင်းစပ်ပြီးတဲ့အခါမှာယထာဆိုတဲ့အခေါ်အဝေါ်ဟာဖြစ်လာတာခေါ်เสียအမည်မျှတာဖြစ်ပါတယ်ဆိုဟောရှင်နာဂသေဖြေတဲ့အဖြေမျိုးသူပြန်ဖြေရတော့နော်အဲ့တော့ယထာဆိုတဲ့စကားလုံးလေးဟာအမည်နာမှမျှတာဖြစ်ပါတယ်တဲ့ဒါတွေပေါင်းစပ်ပြီးတော့ကြည့်လိုက်တဲ့အခါမှာလူတွေကခေါ်เสียလေးတစ်ခုလှုပ်ထားတဲ့ဟာသာဖြစ်ပါတယ်တကယ်လိုက်ရှာကြည့်လိုက်ရင်ယထာဆိုတာရှာလို့မတွေ့ပါဘူးဒါအစစ်မြင့်တဲ့တရားတွေပဲနော်အစစ်မြင့်တဲ့တရားတွေအဲ့ဒီမှာရှင်နာဂသေနာပြောပြတယ်တာရုခောတုမဟာရာဇရထံသနာရှင်မင်းကြီးကအခုယထာကိုမှန်မှန်ကန်ကန်သိသွားပြီယထာဆိုတာအမည်ပညာမြတာဖြစ်တယ်ခေါ်เสียအတွက်သာဖြစ်တယ်ဆိုတာရှင်မင်းကြီးသိသွားပြီအဲ့ဒီတိုင်းပဲနော်အဲ့ဒီတိုင်းပဲဘုန်းကြီးကိုလည်းသဘင်ကိုအစွဲပြုနော်ရုပ်ဝေဒနာသင်ညာသင်္ခါရတွေကိုဆွဲပြုခန္ဓာကိုယ်အစိတ်ပိုင်းတွေအားလုံးကိုဆွဲပြုပြီးတော့နာဂသေနာလို့ခေါ်เสียလေးတစ်ခုသာဖြစ်ပါတယ်နော်အမည်ပညာမြတာဖြစ်တယ်ပရမတ္ထတော်ပဏိဋ္ဌပုဂ္ဂလောနာလပတိအစစ်အမှန်အားဖြင့်ဒီပုဂ္ဂိုလ်ဆိုတာရှာတွေ့မှာမဟုတ်ပါဘူးအဲ့ဒီစကားနဲ့ပြန်ချုပ်လိုက်တယ်နော်ဒါသေးသေးချာချာစဉ်းစားကြည့်သေးသေးချာချာစဉ်းစားကြည့်သမုဒိသစ္စာနဲ့ပရမတ္ထသစ္စာပိုင်းဒီလိုအဆိုမျိုးရှိတယ်သမုဒိသစ္စာဆိုတာအမည်နာမတစ်ခုကိုစွဲပြီးတော့လူတွေခေါ်တဲ့အတိုင်းမှတ်ကြရတယ်ဒါပစိုးဆိုပြီးတော့လူတွေအားလုံးကိုသိလိုက်လို့ရှိပစိုးလို့မှတ်ကြတယ်အမျိုးသမီးတွေဝတ်ထားကြတော့ထမီဆိုထမီလို့မှတ်ကြစကတ်ဆိုစကတ်ပေါ့နော်အင်ကြီးဆိုအင်ကြီးတခုခုကိုအကြောင်းပြုပြီးတော့အားလုံးကအသိမှတ်ပြုလိုက် general consensus လို့ခေါ်တယ်အားလုံးကသဘောတူလက်ခံထားတဲ့အရာတစ်ခုကိုဆွဲပြုပြီးတော့ဖြစ်တယ်အဲ့ဒီတစ်ခုကိုဆွဲပြီးတော့ခေါ်တဲ့အရာဒီပင်လင်ပြောင်းလဲမှုတွေဖြစ်တတ်တယ်ပြောင်းလဲလာပုံတွေကကြည့်အသိဉာဏ်နဲ့ခွဲခြားစိတ်ဖြာလို့ရှိရင်လေပြောင်းလဲတာတယ်သို့မဟုတ်တစုံတစ်ခုပြည့်ယွင်းသွားရင်လည်းပဲပြောင်းလဲသွားတယ်အဲ့ဒါပညာရဲ့သဘောပညာဆိုဒီမှာအပြောင်းလဲတွေရှိတယ်
မှန်ကန်တဲ့တိမှတ်တဲ့အရာကိုမသိနိုင်ဘူးလို့ဆိုလိုပါတယ်ဥပမာမယ်ကြည့်လေမြေခွက်ကလေးတစ်ခုမြေအိုးလေးတစ်ခုပဲကြည့်လိုက်အိုးမလောက်ခင်ကပထမဆုံးတော့မြေအဲ့ဒီဟာကိုအိုးတရံလေးလုပ်ပြီးတော့ဖုတ်လိုက်တဲ့အခါကျအိုးလို့ဖြစ်သွားပြန်မြေဆိုပျောက်သွားပြန်မြေမရှိပြန်ဘူးအိုးဖြစ်သွားအဲ့ဒီအိုးကိုမှတစ်ခါရိုက်ခွဲလိုက်တော့အိုးချမ်းခွဲဖြစ်သွားအမှုန့်ထောင်းလိုက်တဲ့အခါမြေဆိုပြန်ဖြစ်သွားပြောင်းလဲသွားတဲ့သဘောလေးကိုကြည့်နော်ပြောင်းလဲသွားတာဘုန်းကြီးတို့တွေအခုဝတ်နေတဲ့အဝတ်ပထမဆုံးကကတ်တွန်းဆိုပါစို့ဝါကွမ်းကရလာတယ်ဆိုရင်ပထမဆုံးကဝါကွမ်းလို့ခေါ်တယ်အဲ့ဒီဝါကွမ်းကိုစနစ်တကျလုပ်ပြီးတော့အမြင်လေးတွေလှုပ်လိုက်တဲ့အခါကျတော့ခြီးတဲ့ခေါ်ပြန်အဲ့ဒီခြီးကိုရက်ကန်းတင်ပြီးတော့ရက်လှုပ်လိုက်တဲ့အခါကျတော့အထည်တဲ့ဖြစ်သွားပြန်အဲ့ဒီအထည်ကိုမှတခါသင်္ကန်းချုပ်လိုက်တော့သင်္ကန်းထမိန်ချုပ်တော့ထမိန်ပစိုးချုပ်တော့ပစိုးလိုက်ကာချုပ်တော့လိုက်ကာပျောက်ပျောက်သွားပုံလေးပြောင်းလဲသွားပုံလေးကိုစဉ်းစားကြည့်အရာဝတ္ထုတစ်ခုကမူလကနေပြီးပြောင်းသွားတာအဲ့ဒီလိုမတည်မြဲတဲ့ပြောင်းလဲမှုတွေဟာတဘာဝအရာဖြစ်စဉ်တစ်ခုလိုဖြစ်နေတယ်အဲ့ဒါမျိုးကိုသမုဒိလို့ခေါ်တယ်ပညာလို့ခေါ်တာလူတွေခေါ်စရာအနေနဲ့ထားကြည့်လေလူတိုင်းသုံးနေတဲ့စပွဲပထမဆုံးကဘယ်ရတော့ဆိုဗမာပြည်မှာကျွန်းသားတွေပေါ်တယ်ပေါ့ကျွန်းမင်းကြီးရအဲ့ဒီတော့ကကျွန်းမင်းလို့ခေါ်တာဘယ်သူမှစပွဲလို့မခေါ်ကဲကျွန်းမင်းကြီးကိုလှဲလိုက်ပြီဆိုတဲ့အခါကျဘာဖြစ်သွားတစ်တုံးဖြစ်သွားခွဲလိုက်တဲ့အခါကျတော့ဘာဖြစ်သွားတစ်သားဖြစ်သွားပြန်အဲ့ဒါပရိဘောဂဆိုင်ရောက်ပြီးတော့ပရိဘောဂအရာကလထိုင်လုံးလိုက်တဲ့အခါကလထိုင်စပွဲလုံးလိုက်တဲ့အခါစပွဲကျိုးသွားလို့ခွဲပြီးထင်းဆိုင်လိုက်တဲ့အခါထင်းကမဲပြီးပြာကျသွားတဲ့အခါပြာဟုတ်လားပြောင်းသွားပုံလေးတွေကိုကြည့်ပါအဲ့ဒါလို့ပြောင်းသွားတဲ့သဘောတရားမတည်မြဲတဲ့သဘောတရားတွေအဲ့တော့ရှားလို့မတွေ့နိုင်ဘူးအဲ့ဒါသမုဒိသစ္စာဆိုတာဒီလိုပဲအများကနေလက်ခံပြီးတော့ခေါ်ဝေါ်နေတဲ့အခေါ်များတာဖြစ်တယ်အသိဉာဏ်နဲ့ခွဲခြားစိတ်ဖြာလိုက်လို့ရှိရင်ပျောက်သွားတယ်ကဲပျောက်သွားတယ်ဆိုတဲ့သဘောတရားလေးကိုစဉ်းစားကြည့်တစ်ပင်ဆိုပါစို့လူတယောက်ကမေးမယ်အေးဒါကြီးကဘာကြီးတုံးလို့မေးတစ်ပင်လို့ပြောဟုတ်ပြီတစ်ပင်ဆိုတာမင်းအသီးကိုခေါ်တာလားမဟုတ်ဘူးအသီးဟာအသီးပဲဒါဖြင့်အပွင့်ခေါ်တာလားအပွင့်ကအပွင့်ပဲလေဒါဖြင့်အရွက်ကိုတစ်ပင်ခေါ်တာလားဆိုအရွက်ကလည်းတစ်ပင်မဟုတ်ဘူးအရွက်ကလည်းအရွက်ဒါဖြင့်အကိုင်းအခက်တွေကိုခေါ်တာလားဆိုအကိုင်းအခက်ကလည်းသူ့ဟာနဲ့သူပဲအကိုင်းအခက်ပဲတစ်ပင်မဟုတ်ဘူးဒါဖြင့်ပင်စီကြီးကိုခေါ်တာလားမဟုတ်ဘူးအခွန်အခောက်ကိုခေါ်တာလားမဟုတ်ဘူးဒါဖြင့်အမြစ်ကိုခေါ်တာလားဆိုမဟုတ်ဘူးတစ်ပင်တစ်ပင်လုံးကိုလိုက်ပြီးတော့တစ်ခုစီခေါ်လိုက်တဲ့အခါတစ်ပင်ဆိုတာပျောက်မသွားဘူးလားလုံးဝပျောက်သွားအဲ့ဒါလို့ခွဲခြားစိတ်ဖြာလိုက်ရင်ပျောက်သွားတယ်ဆိုတာဟာဒီတစ်ပင်ဆိုတာရှာလို့မတွေ့တော့အမည်နာမသက်မျှတာဖြစ်တယ်ဒီအားလုံးကိုပေါင်းစပ်ထားပြီးတော့လူတွေကခေါ်စရာအနေနဲ့တစ်ပင်လို့သာသတ်မှတ်လိုက်တာတကယ်တစ်ခုစီဆိုရင်တစ်ပင်လို့မရှိတော့အေးအခုတရားပွဲလာကြတယ်ဘာနဲ့လာကြကားနဲ့လာတယ်ကားပြစမ်းဘယ်ဟာတော့ဘိန်းကိုကားခေါ်တာလားကားဘော်ဒီကိုခေါ်တာလားအင်ဂျင်ကိုခေါ်တာလားပက်ထရိုခေါ်တာလားဘက်ထရီခေါ်တာလားဒရိုက်ဘာကိုခေါ်တာလားဆိုတော့ကားရှာမတွေ့တော့နော်ဝါရှော့သွားပြီးဖြုတ်လိုက်ရင်တစားစီပဲလေသူ့ခေါ်နဲ့သူရှိတယ်ကားလို့ခေါ်တာမရှိတော့အဲ့ကြပျောက်သွားပြီအဲ့ဒါလိုပဲ analyze လုပ်လိုက်လို့ရှိရင်အမည်နာမတစ်ခုဟာပြောင်းလဲပြီးတော့ပျောက်ကွယ်သွားတဲ့သဘောအမှန်မရှိတဲ့သဘောအဲ့ဒါသမုဒိလို့ခေါ်တယ်ပေါ့လူတွေကခေါ်စရာတစ်ခုအနေနဲ့သာခေါ်ထားတာတကယ်စစ်ဆေးထားလိုက်လို့ရှိရင်ပရမတ္ထအပြင်တကယ်ရှိတဲ့အရှိမဟုတ်တော့ဘူးဆိုတာအမတ္တမထင်ရှားတယ်ပေါ့အားလုံးပြောင်းနေတဲ့သဘောတွေအားလုံးပေါင်းလိုက်ရင်
စွဲမိပြီးတော့ခေါ်စရာတစ်ခုအနေနဲ့သတ်မှတ်ထားတာလို့အဲ့ဒါလိုပဲဒါကပုဂ္ဂလဆိုတဲ့ပုဂ္ဂိုလ်ဆိုတဲ့ဟာလည်းပဲဘယ်သူကိုပုဂ္ဂိုလ်ခေါ်တာလဲလို့ကြည့်လိုက်မယ်ဆိုရင်ရုပ်ကိုခေါ်တာလည်းမဟုတ်ဘူးဝေဒနာကိုခေါ်တာလည်းမဟုတ်ဘူးသင်ညာသင်္ခါရဝိညာဉ်တို့ကိုခေါ်တာလည်းမဟုတ်ဘူးအကျဉ်းချုပ်အပြင်ပြောမယ်ဆိုရင် body နဲ့ mind body ကိုလည်းပုဂ္ဂိုလ်ခေါ်တာမဟုတ်ဘူး mind ကိုလည်းခေါ်တာသူ့နာမည်နဲ့သူရှိတယ်လေအဲ့ဓာတွေကိုပေါင်းစပ်ပြီးတော့မှပေါင်းပြီးတော့ခေါ်စရာလေးတစ်ခုလုပ်လိုက်တဲ့အခါမှာပုဂ္ဂိုလ်ဆိုတာဖြစ်လာတယ်နော်ပုဂ္ဂိုလ်ဆိုတာအလုံးတဲ့ general ပြောတာကိုယ်နာမည်လေးတွေနဲ့ကိုခေါ်စရာအနေနဲ့ထားတာတကယ်ခွဲခြားစိတ်ဖြာကြည့်လိုက်လို့ရှိရင်ပျောက်ကွယ်သွားတယ်မရှိတော့အဲ့ဒီမရှိတာဟာအမြင်ပညာသမုဒိမြတာဖြစ်တယ်ဆိုတာလူတွေကပြောနေကြတယ်သမုဒိသစ္စာအနေနဲ့ရှိတယ်လို့ပြောထားတဲ့အရာဒီခွဲခြားစိတ်ဖြာကြည့်လိုက်လို့ရှိရင်ဘာတစ်ခုမှမရှိတော့မရှိရင်လိန်ပြောရရောက်သလားလို့ဆိုဘယ်လိန်ပြောရရောက်မလဲမှန်တယ်လို့ပဲပြောရသမုဒိသစ္စာပိုင်းကမှန်တယ်လို့ပဲပြောခုနကသမုဒိသစ္စာကိုကြော်ပြီးတော့ဘုရင်ကြီးကပုဂ္ဂိုလ်မရနိုင်ဘူးဆိုတာကိုသမုဒိကိုအရှိလုပ်ပြီးတော့ပြောတော့ရှင်နာဂသေနာကပြောလိုက်တယ်လေခေါ်ဖို့ရပဲထားပါတယ်ဆိုတာကိုသူကလိန်တယ်လို့ပြောတာအဲ့တော့ရှင်နာဂသေနာဒါကအမှန်တရားကိုပြောပြတယ်ဆိုတာပရမတ္ထအားဖြင့်တော့တကယ်မရှိတာမှန်တယ်ခွဲခြားစိတ်ဖြာကြည့်လိုက်လို့ရှိရင်ဘာတစ်ခုမှရှာမတွေ့ဘူးကိုလည်းဆန်းစစ်ကြည့်ငါဆိုတာဘယ်ဟာခေါ်တာလဲသပင်ကိုခေါ်တာလားခေါင်းကိုခေါ်တာလားမျက်လုံးကိုခေါ်တာလားနှာခေါင်းကိုခေါ်တာလားနားရွက်ကိုခေါ်တာလားကိုအင်္ဂါရက်တွေအကုန်လုံးတစ်ခုစီဖြုတ်ကြည့်လိုက်ကိုငါလို့ပြောစရာရှိသေးလားရှိတော့ပျောက်သွားပြီအကုန်လုံးတစ်ခုမှမကြံတော့ဖြိုချလိုက်လို့ရှိရင်တစ်ခုမှတစားစီဖြုတ်ကြည့်လိုက်လို့ရှိရင်တစ်ခုမှငါလို့ပြောစရာမရှိဘူးသို့တော့အားလုံးပေါင်းဆက်ထားပြီးတော့ခေါ်စရာလေးတစ်ခုလုပ်လိုက်တဲ့အခါငါဆိုတာလေးနဲ့နာမည်လေးပေါ်လာပြန်တယ်ပေါ့ဒါဘယ်သူပဲဆိုပြီးတော့မှတ်ထားကြဗျာအဲ့ဒီပြင်မှာတင်ညာတွေနဲ့မှတ်လိုက်တယ်အေးဘယ်သူကတော့အရက်ထွားတယ်ဘယ်သူကတော့အရက်ပူတယ်ဘယ်သူကဝါတယ်ဘယ်သူကပိန်တယ်ဆိုတင်ညာတွေနဲ့မှတ်ထားပြီးတော့ဘယ်သူရဲ့ hair style ကဘာဆိုတာတွေကအကုန်မှတ်ဝတ်တဲ့အဝတ်ကဘာဆိုတာတွေပါမှတ်အဲ့ဒါလို့မှတ်ပြီးတော့ခေါ်စရာတတ်မှတ်စရာတစ်ခုအနေနဲ့သာလောက်တာတဲ့တကယ်ကြလို့ရှိရင်တော့အနှစ်ပရမတ္ထရှုထောင့်ကနေကြည့်လိုက်လို့ရှိရင်မရှိတော့ဘူးတကယ်ရှိတာယုံနဲ့နှစ်ခုသာရှိတယ်လို့ဒီလိုဆိုလိုတာဒါကအစစ်မြင့်တဲ့ပရမတ္ထအတိနဲ့သိတယ်အတိနဲ့မေးတာနဲ့ဖြေတာလောက်တယ်သဘောပေါ့နော်မြတ်စွာဘုရားကိုယ်တိုင်ဒီလိုဟောတဲ့အပြင်မှာမြတ်စွာဘုရားရဲ့တပည့်တာဝိကာဖြစ်တဲ့ဝစီရာထေရီဆိုတာနာမည်ကြီးပဲဒီဟာမျိုးနော်နာမည်ကြီးဒီသမုဒိနဲ့ပရမတ္ထခွဲခြားစိတ်ဖြာပြီးပြောတဲ့နေရာမှာအလွန်ထင်ရှားတဲ့အနေနဲ့ဒီနာမည်ကြီးတာတော့ဝစီရာဆိုတဲ့ထေရီမပဲသူပြောတဲ့စကားလုံးလေးရတယ်အမတ္တမရှင်းတယ်ယထာပိအင်္ဂတံပါရာဟောတိတတ္တောရထောဣတိရထဆိုတဲ့အခေါ်အဝေါ်တစ်ခုမြင်လဲမြင်ရထားနွားလဲနွားရထားဒါကိုဆိုလို့တယ်နော်ဒါပေမဲ့မျိုးကလူတွေကယထာဆိုဂျုံမောင်းတာကြီးပဲသွားမြင်နေမှတော့ချာနော်အဲ့တော့ရထဆိုတဲ့စကားလုံးကလှဲကိုပြောတာနွားလဲမြင်လဲကိုရှင်းညွှန်းတာအစိတ်အပိုင်းတွေအားလုံးပေါင်းစပ်ထားတဲ့အခါမှာရထဆိုတဲ့စကားလုံးဗမာလူပြောမယ်ဆိုရင်လှဲဆိုတာဖြစ်လာတယ်အကုန်လုံးပေါင်းလိုက်မှလှဲလို့ခေါ်လို့ရတယ်မြေထားဆိုတာလည်းတူတူပဲအကုန်လုံးပေါင်းထားမှမြေထားလို့ခေါ်လို့ရတယ်ယထာပိအင်္ဂတံပါရာအစိတ်ပိုင်းတွေအားလုံးပေါင်းလိုက်တဲ့အခါကျတော့ဟောတိတတ္တောရထောဣတိယထာဆိုတဲ့အခေါ်ဟာဖြစ်ပေါ်လာတာတဲ့ဧဝံခန္တေတုတန်တေတုဤတိုင်းပဲတဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာ၅ပါးပေါင်းစပ်ထားတဲ့အခါကျတော့မှသရဝါဆိုတဲ့အခေါ်ဟာဖြစ်ပေါ်လာတာဖြစ်တယ်တကယ်တော့သရဝါမရှိဘူးရှိတာခန္ဓာ၅ပါးပဲရှိတယ်လို့သူဆိုလိုတယ်နော်
အရှိကခန္ဓာ၅ပါးမရှိတာကငါလို့ခေါ်တဲ့အရာတရားဝါလို့ခေါ်တဲ့အရာဒီမရှိဘူးဆိုတာမဏ္ဍကြီးကိုဝစီရာထေရီမကရှင်းလင်းဖော်ပြခဲ့တယ်အဲ့ဒီရှင်းလင်းချက်လေးကိုဒီကနေ့ဝိသုဒ္ဓိမဲ့ကျမ်းကြီးမှလည်းပဲဒါလေးကိုအလေးပေးပြီးတော့ဖော်ပြထားတယ်ခုမိလိန်နာပညာမှာလည်းပဲရှင်နာဂသေနာကထောက်ပြီးတော့ဒါလေးကိုအထောက်ထားတစ်ခုအနေနဲ့မိလိန်နာမင်းကြီးနားလည်အောင်လို့ယထာပိအင်္ဂတံပါရာဟောတိတတ္တောထောဣတိဧဝံခန္ဒေတုတန်တေတုဟောတိတတ္တောတိတမ္မုတိတရားဝါလို့ဆိုတဲ့အခေါ်ဟောတစ်ခုဟာခန္ဓာ၅ပါးရှိနေလို့ခေါ်တာခန္ဓာ၅ပါးမရှိရင်ခေါ်စရာမရှိဘူးတစ်ပင်လို့ဆိုတဲ့အခေါ်ဟာအမြင့်တို့ပင်စီတို့အခွန်အခောက်အကိုင်းအခက်အရွယ်အသီးပွင့်တာတွေအကုန်လုံးပေါင်းစပ်ထားပြီးတော့ခေါ်တာဒါဖြစ်တယ်တစ်ခုစီတစ်ခုစီခွဲစိတ်လိုက်မယ်ဆိုရင်တစ်ပင်တို့ခေါ်စရာမရှိတော့ဘူးယထာလို့ခေါ်စရာလည်းမရှိတော့ဘူးကာလို့ခေါ်စရာလည်းမရှိအရာခတ်သိမ်းဟာလောကလူတွေပြောနေတဲ့အိမ်တို့ကျောင်းတို့ဓမ္မယုံတို့ဆိုတာလည်းခေါ်စရာမရှိဘူးကြည့်လိုက်လေဒီပစ္စည်းတွေကုန်ပေါင်းလိုက်တဲ့အခါပုံသဏ္ဍာန်ကြည့်ပြီးတော့ဒါကဓမ္မယုံဓမ္မကဒါကအိမ်ဒါကကျောင်းနဲ့ခေါ်နေကြတာလေအမည်ပညာတစ်ခုမျှတာဖြစ်တယ်အလုံးအချိုးကျပေါင်းဆက်ပြီးပုံသဏ္ဍာန်ဖော်လိုက်တဲ့အခါမှာအမည်နာမခေါ်စရာတစ်ခုအနေနဲ့သာတင်ထားလိုက်တာတကယ်ကတော့ဒီပေါင်းထပ်ထားတဲ့အရာတွေကဒါတွေမဟုတ်ဘူးဒီဆောင်ကြီးကိုကြည့်လိုက်မယ်ဆိုရင်ဘီလမြေတွေ့မယ်သဲတွေ့မယ်နော်သဲတွေ့မယ်ကြောက်တွေတွေ့မယ်အသားတွေတွေ့မယ်ဒီမှာပါဝင်နေတဲ့အစိတ်ပိုင်းတွေတန်တွေတွေ့မယ်ဓမ္မယုံလို့ခေါ်စရာဘာတစ်ခုမှမရှိဘူးအိမ်ဆိုတာလည်းထုတ်တူပဲခေါ်စရာတစ်ခုမရှိဘူးဒီပြာမပြောနဲ့ပန်းပွင့်လေးတွေပဲကြည့်လိုက်အောင်တပွင့်စီချစ်လိုက်ဒါလေးကအညာဒါလေးကပွင့်ပတ်ဒါလေးကဝတ်ဆန်လဲဆိုမရှိတော့ဘူးပန်းပွင့်ဆိုပျောက်သွားတယ်အားလုံးဟာတစ်ခုစီတစ်ခုစီဖြုတ်လိုက်လို့ရှိရင်ပျောက်သွားတာကြီးပဲအကုန်လုံးခေါ်စရာကြည့်ပြီးတော့လူတွေဟာခေါ်စရာအနေနဲ့အမည်နာမအနေနဲ့ဒါပြည့်ညတ်ထားတာဖြစ်ပါတယ်လို့ဆိုတာကိုရှင်နာဂသေနာသူကုတုနာဂသေနာလို့ပြောတာဟာသမုဒိသစ္စာပိုင်းကပြောတာနာဟိထပုဂ္ဂလောဥပလဗ္ဗတိဒီနေရာမှာပုဂ္ဂိုလ်ဆိုတာမရနိုင်ဘူးဆိုတာပရမတ္ထရှုထောင့်ကပြောတာဒီနှစ်ခုကိုနားမလည်လို့မိလိန်နာမင်းကြီးကနောက်ကောက်ကျသွားနော်မိလိန်နာမင်းကြီးသူကပရမတ္ထရှုထောင့်ကိုနားမလည်လို့သမုဒိရှုထောင့်ကိုသွားပြီးတော့စောရကဝင်တဲ့အခါသူပြန်ပတ်ခံရတယ်ပေါ့ဒီနေရာမှာစကားအခြေတင်ပြောတဲ့နေရာမှာမိလိန်နာတဲ့နာဂသေနာတကွက်တာသွားပြီလို့ဒီလိုပြောလိုက်တာမလှုပ်နိုင်တော့နော်မလှုပ်နိုင်တော့အဲ့ဒီကြတော့မှဏိကုံးချုပ်အနေနဲ့သူကဘာပြောတော့ဆိုဣစရိယံဗန္တေအဘုဒ္ဓံဗန္တေရှင်ဘုရားသူကလည်းလူညံ့မဟုတ်ဘူးဒါတွေသူသိတယ်သင်ထားပြီးသားတွေပေါ့နော်အဲ့တော့သင်ထားပြီးသားကိုဖြေနိုင်လားမဖြေနိုင်လားသူကပိဋကတ်သုံးပုံကိုထုံးလို့ချေရေလိုနှောက်ထားတဲ့မှွေထားတဲ့ဒီလိုမိလိန်နာမင်းကြီးကိုအဲ့တော့သူ့ကိုအခုလိုရှင်းရှင်းလင်းလင်းဖြစ်သွားခြေပနိုင်ကြံတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်သူ့ကြောက်တာလည်းတစ်မျိုးသူပြောတာကတစ်မျိုးဆိုတော့ရှေ့ဘာပြောမှမသိဘူးငုတ်တုတ်ထိုင်ကုန်တယ်ပေါ့အဲ့တော့ရဲရင်ရှင်နာဂသေနာကအသေးစိတ်ရှင်းပြလိုက်တဲ့အခါမှာသူလက်ခံပြီးတော့အရှင်ဘုရားတဲ့အံ့ဩဖွယ်ကောင်းပါပြီတဲ့အရှင်ဘုရားရဲ့ဆန်းဆန်းကြဲကြဲရှင်းလင်းပြသမှုတွေကိုတပည့်တော်ကျင့်တတ်ပါတယ်အကယ်၍မြတ်စွာဘုရားသာရှိရင်ရှင်ဘုရားရဲ့အဖြေဆိုချက်တွေကိုဘုရားကသာဓုခေါ်မှာပါတဲ့နော်သာဓုခေါ်မှာပါတပည့်တော်လည်းရှင်ဘုရားရဲ့ဖြေဆိုမှုတွေကိုအလုံးသာဓုခေါ်ပါတယ်လို့ဆိုဒါပထမမေးခွန်းနဲ့အဖြေပညာတိပညာလို့ခေါ်တယ်အမည်နာမနဲ့ပတ်သက်ပြီးတော့စောရကတက်တာတွေကိုဒီပြန်လီပြီးတော့ဖြေချတဲ့အဖြေတစ်ခုပဲဖြစ်တယ်အဲ့တော့နောက်ဒုတိယမေးခွန်းနဲ့အဖြေလေးကလည်းစိတ်ဝင်စားစရာကောင်းတယ်ပေါ့မိလိန်နာမင်းကြီးကခြေနဲ့သွားပြီးတဲ့အခါမှာစကားပြန်စပြန်ဒီမေးခွန်းပြီးတော့နောက်ထပ်မေးခွန်းတစ်ခုကဘာလို့ဆိုခုနကနာမည်မေးလိုက်တာလေနာမည်မေးလိုက်တာနဲ့သူတို့ဟာဇလန်းကရှည်ထွက်သွားတယ်အခုကဘာမေးမှာတော့ယဟန်ဝါမေးမှာအသက်ဘယ်လောက်ရှိပြီလဲ
ယဟန်တဲ့ဘယ်လောက်ရှိပြီလဲမေးပါပေါ့နော်ဂတိဝတ္တောတိတုံဗန္တိနာဂတိနာရှင်နာဂတိနာအရှင်ဘုရားဘဏ္ဍဝါရပြီလဲဘုန်းကြီးဆိုတော့ယဟန်ဖြစ်တာဘယ်နှစ်ရှိပြီလဲဝါဆိုတာဝတ္တဘုန်းကြီးတွေကြတော့မိုးနဲ့တွက်တယ်ဘာဖြစ်လို့မိုးနဲ့တွက်တာဘုန်းကြီးတွေမကဘူးနွားတွေလည်းမိုးနဲ့တွက်တယ်ဘယ်နှမိုးတုံးဆိုတာတော့အလူရှိတယ်ဘယ်နှမိုးကြောက်လဲနွားကိုလည်းအဲ့လိုဘုန်းကြီးတွေကြတော့ဘဏ္ဍဝါရပြီလဲဆိုတော့ဝတ္တဘဏ္ဍဝါတွင်ဘယ်နှမိုးလွန်ခဲ့ပြီလဲပြောတဲ့အဓိပ္ပာယ်ပဲဝတ္တဆိုတာမိုးပဲလေအဲ့တော့ဘဏ္ဍဝါရပြီလဲလို့မေးလိုက်တတ္တဝတ္တောဟံမဟာရာဇသူဟာ9ဝါရပါပြီတဲ့9ဝါပဲရှိသေးတယ်ဒီပေါ်တော့9ဝါရပါပြီလို့ဆိုတော့သူကဗာပြောတော့ကောတိဗန္တိတတ္တခွန်ဆိုတာဗာပြောတာတော့နော်တွန်းဝါတတ္တခဏနာဝါတတ္တကိုတော်ကခွန်လားသို့မဟုတ်ခဏန်းကခွန်လားတဲ့9ဝါရပြီဆိုတော့ခွန်ဆိုတဲ့ခဏန်းလေးဟာကိုတော်လားတဲ့သို့မဟုတ်ခဏန်းလားတဲ့မေးတယ်နော်ကတိကတ္တသူကလောက်တတ်တယ်သူရှုံးသွားတာမကျေနပ်လို့ကတိကတ္တမေးခွန်းတစ်ခုထပ်ကတ်တယ်နော်တွန်းဝါတတ္တအရှင်ဘုရားပဲခွန်လားတဲ့ခွန်ကဏ္ဍဆိုတာအရှင်ဘုရားပဲလားသို့မဟုတ်ခဏနာဝါတတ္တခဏန်းကခွန်လားတဲ့ဆိုတော့အဲ့ဒီအချိန်မှာရှင်နာဂတိနာကဖြတ်ခနဲ့ကြည့်လိုက်တော့နည်းနည်းနေရောင်ထဲမှာမြေကြီးပေါ်မှာဘယင်ကြီးထိုင်းနေတဲ့နေရာမှာသူ့ရဲ့အရိပ်ကချမ်းမြေပေါ်မှာရောက်တယ်အရိပ်ထင်နေတယ်အနားနာမှာဒီရေအိုးကြီးကလည်းရှိတယ်အဲ့ဒီရေခွက်ထဲမှာလည်းဘယင်ကြီးအရိပ်ကလေးထင်းနေတယ်ပေါ့အဲ့ဒါလို့ထင်းနေတဲ့အခါကျတော့ဒီရှင်မင်းကြီးတဲ့အရှင်မင်းကြီးရဲ့အရိပ်ဟာဒီကျမ်းပေါ်မှာထင်းနေတယ်တဲ့ကျမ်းပေါ်မှာအရိပ်လေးပေါ်နေတယ်တဲ့အဲ့တော့ကိမ္ပနမဟာရာဇဘယ်လိုလဲတဲ့တွန်ဝါရာဇဆာယဝါရာဇနော်အရှင်မင်းကြီးကမင်းလားတဲ့ဒီအရိပ်ကမင်းလားသူကလည်းပြန်ကကတမေးအရှင်မင်းကြီးကမင်းလားတဲ့ဒီအရိပ်ကလေးကမင်းလားတဲ့ဆိုတော့သူကပြောတယ်အဟံဗန္တိရာဇရှင်ဘုရားတပည့်တော်ကမင်းပါတဲ့နာယံဆာယာရာဇဒီအရိပ်ကမင်းမဟုတ်ပါဘူးတဲ့ယံပဏနေတယဆာယာပောတတိမံပဏနေတယဆာပေါ့တပည့်တော်ကိုအစွဲပြုတ်ပြီးတော့အရိပ်ထင်တာပါဆိုတော့ဒီတိုင်းပေါ့တဲ့နော်ဒီတိုင်းပေါ့တဲ့ဒီယဟန်ဖြစ်လာတဲ့နှစ်အရေအတွက်ခဏန်းကသာတတ္တပါတဲ့ဘုန်းကြီးကတတ္တမဟုတ်ပါဘူးခုနှစ်ခဏန်းမဟုတ်ပါဘူးတဲ့ဒါပေမဲ့လို့ဘုန်းကြီးကိုအမိပြုတ်ပြီးတော့ခွန်ကဏန်းဆိုတာခေါ်တာအရိပ်လူပဲမှတ်ပါလို့ပြောလိုက်တယ်ပြေသွားပြန်တော့သူကျင့်တတ်သွားအဲ့ဒါလို့ကတိကတ္တမေးတတ်တဲ့မိလိန်နာမင်းကြီးနဲ့ဒါဒုတိယမေးခွန်းပဲဖြစ်တယ်ပေါ့ဝတ္တကဏနပညာဆိုတဲ့ဒုတိယမေးခွန်းအဲ့ဒီဒုတိယမေးခွန်းကိုဖြေလိုက်တဲ့အခါမှာလေဘုရင်ကြီးကအလွန်ကျေနပ်သွားတယ်အလွန်ကျေနပ်သွားပြီးတော့ဒီလိုမိလိန်နာနဲ့နာဂသေနာတို့ရဲ့အခြေတင်ပြောဆိုချက်တွေဟာဒီမှတ်သားစရာလည်းကောင်းတယ်တရားဓမ္မရှုထောင့်ကလည်းကြည့်လို့ရတယ်အတ္တမစိတ်ဝင်စားစရာကောင်းတဲ့မေခွန်းတွေနောက်ပိုင်းကျတော့ကတိကတ္တမေးတာတွေလည်းပါတယ်ကတိကတ္တမေးရင်လည်းကတိကတ္တဖြေရတယ်ပေါ့ကြံကြံဖန်ဖန်မေးလို့ဖြေရတာရှိတယ်လေရှေးတုန်းကဆရာတော်ကြီးတစ်ပါးအကြောင်းထဲမှာတပြည့်စီလဲနေတဲ့အခါကျတော့အမတ်ကြီးတယောက်ကကြောင်းရောက်လာပြီးတော့ရေကန်ကြီးဘေးနားမှာအရှင်ဘုရားတဲ့ဒီရေကန်ကြီးကဘယ်နဲ့တောင်ရှိတုံးဆိုဆရာတော်ကြီးကပြောတယ်ဟဲ့ငါဘာသိမလဲအရှင်ဘုရားနဲ့နီးလို့များသိမလားလို့မေးတာပါတဲ့ဒါဆိုရင်နှခမ်းမွေးဘယ်နှပင်ရှိတော့နီးတိုင်းသိရမယ်ဆိုနှခမ်းမွေးဘယ်နှပင်ရှိအဲ့ဒီတဲ့နီးအောင်မလားဆိုအဲ့ဒါလို့မိလိန်နာကိုလေဒီလိုမေးခွန်းနဲ့ပြန်ပြီးတော့ဖြေသွားတာမျိုးတွေလည်းပါတယ်ပေါ့နော်အေးဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့
မိလိန်နာမင်းနဲ့နာဂသေနရှင်နာဂသေနတို့ရဲ့ဗုဒ္ဓဝါဒရေးရာအခြေတင်ပြောဆိုချက်များဟာစိတ်ဝင်စားစရာကောင်းလို့မိလိန်နာပညာကျမ်းကြီးအနေနဲ့ပါဠိစာပေမှာမှတ်တမ်းတင်ထားတာကိုဒီကနေ့ဒုတိယပိုင်းအနေနဲ့ဟောရခြင်းဖြစ်ပါတယ်အားလုံးတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့အသိဉာဏ်တိုးပွားခြင်းဆိုတဲ့အကျိုးတရားဘုရားရဲ့အဆုံးအမတွေကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ခြင်းဆိုတဲ့အကျိုးတရားများရပြီးကုသိုလ်တရားဖြစ်ပွားအောင်ကြိုးစားနိုင်ကြပါစေကုန်သတည်း